นั่นป้ามาเปียวกี่เลยติดชอบกูงาခဏလေးတော့နံပါတ်တွေပြောမယ်နော်ခဏလေးနော်ဒီနေ့လွှဲလို့ရတဲ့နံပါတ်တွေပြောမယ်シシャってたって အကိုရေခဏလေးတော့အရင်ပြန်ခေါ်မယ်ခဏလေးခဏလေး5မိနစ်လောက်ပဲနံပါတ်လေးတွေပြောမယ်နော်မမမမပို့လိုက်တာနံပါတ်ကဘာနံပါတ်ကြီးကိုပို့လိုက်တာလဲမအာတစ်ချင်ငါတုံညာဟုတ်တယ်အခုတစ်ချင်ငါတုံညာသူမရဘူးဆိုပြီးခေါ်လာနေရဲ့တိလားဟုတ်တယ်လေယောက်ျားလေးပဲလွဲလိုက်လွဲလိုက်မိုက်လွဲလိုက်လွဲလိုက်ပြီးတော့မှအရင် password ပြန်ပေးလိုက်အဲ့ဒါတွားနေရတဲ့လူဆိုတော့တော်တော်တခြားလူခေါ်ရင်နည်းနည်းကြောက်တယ်တိလားအာနှစ်ဦးနှစ်ဖက်ကအဲ့လိုကလေးတွေဟိုဘက်ဒီဘက်ကြောက်နေကြတဲ့အရှင်လေးနော်အဲဆိုရင်မမအီးစီမှာအရင်ပြပြမယ် 1848ကအရင် cancel လုပ်တယ်နောက်ထပ်ဘာရှိသေးလဲအမခုနကတော့ပြောတာနောက်နံပါတ်တစ်ခုကပါကြီး1695ပါ1695ထုတ်သွားပြီမမကြီးအော်အဲ့ဆိုတော့ဒါသူအပေါ်ကတယောက်နဲ့မားလာဖြစ်လိုက်မယ်အပေါ်ကဟာရောအကုန်သွားတာပေါ့နော်အမုံရတယ်အဲ့ဒါလေးအကုန်ရတယ်အာအရင်မတွေ့အရင်တို့ဒီဘက်မှာအရင်တို့ဘက်ကမတွေ့တာအာ1693ညာနဲ့169လေးကိုမတွေ့တာဒါပေမဲ့1693ညာနဲ့169လေးကမကြီးပေးလိုက်ပြီးပြီလားလို့အမမကြီးဖုန်းဆက်ပြီးတော့မှ password ပေးလိုက်ပေးလိုက်တော့အော် okay okay အဲ့ဆိုသူတို့အကြောင်းမပြန်လာအဲ့ဆိုမကြီးတစ်ခုပဲပေါ့နော်ဟိုတယောက်ကမကြီးထဲချလိုက်အထဲချလိုက်အရင်ကန်ဆယ်လုပ်တဲ့တယောက်ပဲသူ့ထဲလိုက်မှန်တယ်မှန်တယ်မကြီးမှန်တယ်နော်ဟုတ်တယ်နော်ဟာဟာဟာဟုတ်ကဲ့ okay okay ပြည့်တယ်ပြည့်တယ်ကျေးဇူးကျေးဇူး okay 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 တစ်ချောင်းကအတစ်ချင်းကတောင်းကြရင်နော်ခုနအခုပြောတော့တာကြားလောက်ပြီနော်တကွန်ကွန်နဲ့ဆိုတော့နာကြီးသွားပြီပြောလိုက်နော်ကဲဒီနေ့ရှာမတွေ့တဲ့လူတွေပြောမယ်နော်ရှာမတွေ့တဲ့လူတွေပဲမြ мян ခေါ်လိုက်မယ်ရှာမတွေ့တဲ့လူတွေပဲမြ мян ခေါ်လိုက်မယ်တစ်ခွန်ရှိရှိရှာမတွေ့ဘူးတစ်ခွန်ကရှာမတွေ့ဘူးအာတစ်ခွန်63မြ мян ပြက်လာပြီအဲ့တော့ Viber နဲ့လာတောင်းတာလားအာတစ်ခွန်69တက်ခွန်69တက်ခွန်00အော်တက်ခွန်01မတွေ့တဲ့လူတွေပဲကြော်ညာပါမယ်နော်အော်တက်696နော်မတွေ့တာ1696 1696ပြန်တက်လာပြီဒါလိုက်ပေးလိုက်ပြီဆိုလဲပြန်အကြောင်းကြားပေးအောင်နော်အာဒီနေ့သွားတဲ့ထဲမှာ1043လောကမတွေ့ဘူး1043ပြန်လာပြီ
ติคุณชอบตรงเปล่าเบ้ติคุณชอบคนเปล่าเบ้ติคุณคนติเปล่าเบ้ติคุณชิชิติคุณตรงตรงติคุณคนตรง sorry ติคุณคนตรงติคุณชิชิติคุณคนอ่ะซาซาเล่าหน้าเลยมูเลยเนาะอติติอ่ะเนเน่แจ่นว่ะเด้เนาะအတက်တရားနည်းနည်းကျန်သွားတယ်တဲ့ဒီညတော့တူမရှိဘူးတူမလာနိုင်ဘူးမရှိသွားနိုင်ဘူးเนาะအာဒါကတော့နံပါတ်ပေးတာပြေးပြီးလို့ရှိရင်ဒီနေ့စကားနည်းနည်းလေးပြောမယ်သိလားဒီနေ့လေသူတို့ဘက်ကသူတို့ရက်ကွက်ကပေါ့เนาะသူတို့ရက်ကွက်ကသူကကိုယ်လာပြောတယ်ပါလာပြောလဲဆိုတော့စစ်တာမုံတဲ့နိုင်ငံမှာအသက်ရှင်ရတာတဲ့သူတို့မတန်ဘူးပေါ့เนาะဘာလို့သူတို့ရဲ့လူတေနာရေးတက်လာလို့ရှိရင်အကုန်လုံးဘလောက်ပဲတေရတာလားเนาะအဲ့ချက်ထက်တေရအောင်မယ်ကျင့်နဲ့တဲ့အာပြည်သူတွေရဲ့မြစ်တာတွေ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 သူတို့တန်းစီပြီးပုံနေရမြင်တဲ့အခါကျတော့အာ तू ကဟိုရေကြီးအေးပြောချင်တာပေါ့เนาะရေကြီးအေးပြောချင်တာဆိုတော့ तू ကဘာပြောသလဲဆိုတဲ့အခါကျတော့စစ်သားတွေကိုမုန်းနေစစ်တပ်ကိုမုန်းနေနိုင်ငံမှာတက်ရှင်ရစစ်သားဖြစ်ရတာတဲ့မတန်ဘူးတဲ့အဲ့လိုပြည်သူလူထုအဲ့လိုပြောမယ်ပြောကြည့်ဆိုလို့ရှိရင်အဲ့လိုမောအောင်ဘသူလောက်တာလဲလို့ပြောတော့သူကဖာစုတဲ့အိနေတို့ဖာစုကလောက်တာလို့အဲ့လိုအုံနောက်အလွဲလျှော်အသွေးတွေပြောနေတုံးပြောနေသေးရင်တော့ပြည်သူလူထုကနေတို့တေအောင်မုံသွားမှာပဲတေချတယ်အဲ့ဒါတော့ပြည်သူရှင်ဖက်ကတော့တသက်လုံးစာရပါမှာပေါ့နော်အဲ့လိုပြောနေသေးရင်ပြည်သူရှင်ဖက်ရှင်ဖက်ဆောင်တော့ရမှာပဲတေချတယ်ပြည်သူတွေကဘာဖြစ်လို့ဆိုနာကြီးချက်တွေနဲ့သွားတာလေကဲအဲ့ဆိုဟုတ်ပြီနင်တို့ကငါပြည်သူလူထုတွေကစစ်တက်တစ်ဖက်တက်ပိတ်ပြီးတော့မှမုန်းနေတယ်လို့ပြောတဲ့လူတွေပြန်ပြောမယ်ငါတို့ဘိုးကြီးဟိန်းတော်ဦးဘာလို့ချက်တာလဲပြည်သူလူထုဘိုးကြီးဟိန်းတော်ဦးဘာလို့ချက်တာလဲဘိုးကြီးတူတာနော်ဘိုးကြီးတူတာတို့ဘိုးကျော်စွာဝင်းတို့ဘိုးကျော်စွာဝင်းကတော့436နဲ့အခုတော့ထောင်ထဲရောက်နေတာနော်ဘိုးကျော်စွာဝင်းကတော့436နဲ့ထောင်ထဲရောက်နေတာဆိုတော့မမတမိလိုက်လွင့်နေတာသိလားပြောအနေနဲ့ပြောမြင်မြင်ပြောရင်တော့ရတယ်อ๋อเอาซะตะยิปล่อยไล่มั้ยเนาะโอเคมาอ๋อโอเคบ๊ายบายเนาะตะชุโลไม่ได้โบดิอายใช่ดิแล้วกูจุมารุสีมาโบอาลุงนินุตัดเทยาโบจีโบจีตะเก้อเนาะโบยี้หิ้งตออู้ซอละปี่ตู้เยเมตตาอูตูย่าเนราเนาะโบยี้ตู้ตาโรปี่ตู้เลียจ้ํามาบาซิชันตาบาซิเมตตาปู่เนราเนาะโบยี้จ่อซอวินโนโบยี้จ่อซอวินยาละเล็ดชิเล็ดตะล้อมานินุป้อมมา436เนี่ยถองเนี่ยแท้ดาล่ะเนาะโบยี้จ่อซอวินโนเนาะโบญွတ်นายโนเนาะโบเสียจ้อโรหละโบตันไทอาวโนดาดิโบเรยอ๋อဘာလို့ပြည်သူတွေကသူ့ကိုချစ်နေတာလဲဒါဘိုးကြီးနင်တို့တွေကဘိုးကြီးဘိုးကြီးတွေပဲပြောတာဘာလို့ဆိုမန်ကန်တဲ့လမ်းနဲ့မန်ကန်တဲ့ရက်တီရှက်ကိုသူတို့မြင်တယ်အမှန်တရားကိုမြင်တဲ့အတွက်ဒီဘိုးတွေကိုသူတို့ချစ်တာပဲဘိုးကြီးတဲကိုမုန်းတာလည်းမဟုတ်စစ်သားတဲကိုမုန်းတာလည်းမဟုတ်ဘူးเนาะနင်တို့တက်တရားနေမှာတက်ပြေးတွေကိုလေပြည်သူလူထုတွေကြွေးဖွတ်ထားပေးပြီးသမီးတွေကြွေးထားပေးတဲ့တက်ပြေးတွေကလည်းနင်တို့ပြန်ပြီးတော့မှထိုးမဲ့အရိုးတွေပဲနော်သူတို့တွေနေတော့ပြည်သူလူထုကမျက်လုံးပိတ်ပြီးတော့မှစစ်တပ်ကိုမုန်းတဲ့မုန်းတဲ့စစ်သားကိုမုန်းတဲ့မုန်းတဲ့អော်နေတာမဟုတ်ဘူးနော်စစ်တပ်ကိုမုန်းတယ်မုန်းတယ်စစ်သားစစ်သားတွေကိုမုန်းတယ်မုန်းတယ်អော်နေတာမဟုတ်ဘူးနော်နင်တို့ကပြည်သူတွေကိုမြို့လေကောင်မှာဟုတ်လားသူတို့ဘာမှလက်နဲ့မရှိသူတို့တွေမှာစန္ဒပြတယ်ပလတ်စတစ်အကာလေးနေပဲကာပြီးပြနေရဲ့ချိန်တော့နင်တို့ခေါင်းကိုရှိန်ပြတယ်မိသွားလို့ရှိရင်ထိတ်သွားရင်နင်တို့ဝန်တာအာရနဲ့ဟမ်တကယ်ချက်ကလေးငက်ကလေးကိုပြစ်လို့လက်ခါနဲ့ထိတ်သွားသလိုပဲអော်ဟစ်ပျော်ပါကြတယ်အဲ့ဒါနင်တို့ရဲ့ရုံညက်တဲ့အဖွဲတွေရှိနေတွေ့တက်သေးမှတော့မှရုံညက်တဲ့အဖွဲရှိနေတဲ့၍နင်တို့ပြည်သူလူထုရဲ့ရှင်ဖက်ပဲရမယ်နော်ရှင်ဖက်ရှင်တူးနေတဲ့ရှင်ဖက်ရမယ်ရုပ်ရုပ်ရှင်နေတဲ့ရှင်မဟုတ်ဘူးရှင်တူးနေတဲ့ရှင်ဖက်ရမယ်အဲ့ကျတော့ရွေးချယ်မှုမှန်သွားတဲ့ဘိုးကြီးဟိန်းတော်ဦးတို့နော်ဘိုးကြီးတူတာတို့နော်ဒါပြောလို့မရတဲ့ဘိုးတွေအများကြီးရှိရင်နင်တို့ဘိုးတွေဘိုးတွေဘိုးကြီးတွေအကောင်တွေပလောင်တွေထဲကနေများအားလုံးအယောက်64ယောက်ရှိရယ်64ယောက်ရှိရယ်ပေါ်ပြလို့မရတဲ့ဘိုးတွေရှိတယ်။ဒါတော့ဘိုးစည်ရင်းမရှိသေးတဲ့နော်။စစ်သားတို့တက်ပြေးတို့စည်ရင်းနေမပျော်သေးဘူး။ဒါတွေကိုပြည်သူတွေကချစ်တယ်။သူတို့ချစ်လို့သူတို့ဖွက်ထားပေးတယ်ပြည်သူတွေက။နော်သူတို့သမီးငတ်မှာကြောက်တယ်၊ကြွေးထားတယ်။နော်။နင်တို့စစ်သားတိုင်းကိုမုန်းတာမဟုတ်ဘူး။နင်တို့တစ်ဖက်ဆိုရောက်နော်ဘာမဟုတ်တဲ့လူတစုလေးကောင်းစားဖို့အတွက်လူထုကိုပက်ပက်ဆက်ဆက်တက်ပြနေ။ဘယ်သူမှတော်ထဲမှာလက်နဲ့အပင်မကန်ပြီးလက်ညိုကွေးသွားမတင်ရှင်ဘူး။နော်ဘယ်သူမှလည်းမတော်ရှိဘူးအခုနင်တို့လက်ညိုကွေးတင်နေတဲ့ထဲမှာဆီယာမကြီးတောင်ပါတယ်
เนาะเสียมานี่แหละป่าได้อกုံลงป่าได้ดีหาดิผิดเอาหลุดตัวล่ะก็เลยนี่น้องมาอาล่าสุดแล้วตะโพดแท้ตะมาตูจอมผิดตัวล่ะเนาะนับไปแล้วมาขอน้ามาบงกวยดีน้ามากงบงกวย PDF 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 ก็หมึดแท้ဝင်ลงไม่ได้ปูเนาะ PDF ก็หมึดแท้ဝင်ลงไม่ได้หมึดแท้ဝင်นี่ล่ะนี่น้องพั่วแท้มาบาเบ้ရှိมั้ยแหละคลีๆนี่บามาไม่ลงไหนนะคลีๆนี่เล็ดลงบงเต๊ะๆนี่กวยไอ้หนองตรุอันเนี่ยมากินเนี่ยเล็ดลงบงเบ้ရှိมาบ่อันนี้เราปิวซอทีโลโลปิวปลอบละปิวโลโลถั่วลาไปแล้วมาโหน้าคว้ยไล่ดีน้าคว้ยไล่พี่นี่เรากบ่ายี้โอชะปะแม้ฮ่าล่ะบ้งนี่ก้วยนี่แหละไหนไงสู้ปูนี่เราเจอเรานอกแท้บลาวตะตันแท้ตัวมานี่เราบโลโลๆบายแยกกะนี่เราเยซีเนี่ยตะดิ้นฐานะกะนี่มาพอปะไล่นี่เรากะเล็งกะจิ๊ดแซ่ลันชิบีตามะลุอปอก็แลนี่เราบาเปียวทาพี่แล้วซออปอก็แลนี่เราอยงจีไม่ชิบูงาโรนี่ပြပေးတဲ့တည်င်းတွေကိုသူတို့တွေယူတယ်တင်တဲ့ report တွေယူတယ်နင်တို့အတုခိုးပြီးနောက်တနေငံအဲ့လိုအာနာယူပြီးစစ်အာနာတိန်တဲ့နောက်တနေငံထွက်လာတဲ့အတွက်ကြောင့်မလို့ UN နဲ့ဒီဒီမိုကရေစီရပြီးသားနိုင်ငံတွေကပြက်ပြက်တာတာတနေငံထွက်လာတာကို UN နဲ့ဒါအာတူပြီးတော့ပြက်ပြက်တာတာမဆုံးမဘူး ICC ICJ ကပြက်ပြက်တာတာမဆုံးမလို့လူမျိုးသုံးတက်ဖြတ်မှုဆိုပြီးနောက်တနေငံထွက်လာပြီနောက်တနေငံထွက်လာတဲ့အတွက်ကြောင့်မလို့သူတို့ပြက်ပြက်တာတာလောက်ရမယ်ဆိုတော့ attention ကကဘာကြီးမှထွက်လာပြန်ပြီเนาะလွတ်မယ်မထင်နဲ့မြန်မာပဲတရက်ဟာကနေသွားမှမထင်နဲ့ပို့ပို့ပြီးမြန်လာတယ်အားကြောင့်မလို့နင်တို့လွိုက်ကိုထပြီးထုဖို့နင်တို့မှာစီမရှိသေးလို့ရှိရင်နင်တို့ထုအောင်မယ်မထုတော့နင်တို့အမြောက်ကားကြီးတင်နေအချက်မရှိအဲ့ဒီလွယ်ကောတစ်မြုပ်လုံးချင်းချင်းလေးကိုပတ်နေရနော်ပြီးတော့ဟိုကထုလိုက်ပြန်ပြီဒီကထုလိုက်ပါပြီတည်င်းမားတွေပြောရှင်တော့ဘူးနင်တို့ပြောရတာလဲမောတယ်အားဒီလဲပောက်တယ်မပြောရှင်တော့ဘူးနော်အလူလဲယူရအောင်ပါဆိုတော့အဲ့ထက်လဲပုံမပြောရှင်ဘူးအားကြတော့နင်တို့တစ်ဖက်ပိတ်ပြီးတော့မှပြီသူကနင်တို့ပြီသူနဲ့နင်တို့တက်ထဲကလူနဲ့ကိုသူတို့နင်တို့ဒီလိုဥသိပ်ပေးပြီးတော့မှလေချမှာတင်းရင်သားတွေကိုလည်းနင်တို့အမျိုးမျိုးဥသိပ်ရန်သိပ်ကွဲရောမယ်ထင်နေရတင်းရင်သားတွေကမကွဲဘူးနော်ဘယ်နေ့မှဘလို့လက်ဝါးရိတ်ထွက်မယ်ဆိုသူတို့ကသူတို့ရှိပြီးသားနော်တရင်သားတွေကမကွဲဘူးမကွဲသလိုနင်တို့တက်ထဲမှာလည်းတက်အင်အားတွေညော့နေတယ်ဟုတ်လားနေ့တိုင်းတက်ပြေးတွေရှိနေတယ်ဟုတ်လားနော်တက်ပြေးစရင်တင်ပေးရအောင်မလားခုတော့နာမည်ရွတ်ပြတဲ့ဘိုးတွေအောင်မသူတို့နာမည်ရွတ်ရင်ရတယ်ရွတ်ပလိုက်ဆိုလို့ရွတ်ပေးတာနော်သူတို့နာမည်ရွတ်ရင်ရတယ်ရွတ်ပလိုက်မရွတ်လို့မရတဲ့ဘိုးတွေရှိသေးတယ်သူတို့မိသားစုတွေကြံနေလို့သူတို့ရဲ့ဘိုးတွေရှိသေးတယ်နော်နော်နင်တို့ဘိုးတွေငါတို့ဒီဘိုးတွေမမုန်းဘူးငါတို့ချစ်တဲ့နော်နင်တို့တက်ခရတက်ပြေးတွေငါတို့မမုန်းဘူးငါတို့ဖွက်ထားတယ်ငါတို့ချစ်တဲ့စစ်တပ်တဲ့ကိုမုံနဲ့လိုလာမပြောနဲ့စစ်သားတဲ့ကိုမုံနဲ့လိုလာမပြောနဲ့ပြည်သူကိုမတက်တဲ့စစ်သားကိုပြည်သူကရှစ်ပြီးသားပြည်သူကိုတက်တဲ့စစ်သားကိုတော့ရှစ်မှာမဟုတ်ဘူးပြည်သူကိုတက်တဲ့စစ်သားနဲ့ရဲကိုတော့ပြည်သူရှင်ဖက်ရှင်သူနေတဲ့ရှင်ဖက်ပဲရမယ်နော်ပြည်သူကိုချစ်တဲ့စစ်သားကိုတော့ပြည်သူတွေကဖွက်ထားပေးတယ်တင်ထားပေးတယ်ထမင်းကျွေးထားတယ်ဟေ့တိတ်လာနင်တို့ရက်ွက်ကြောင်းអော်လိုက်អုံးမယ်နော်နင်တို့ရက်ွက်ကြောင်းអော်လိုက်អုံးမယ်နော်ရှိပြီလားနင်တို့ရက်ကွက်ကြောင်းထက်អော်ပေးလိုက်မယ်เนาะเนาะ PDF ကဘလို့ရက်ဆက်နေပါလဲရှောက်မပြောနဲ့ PDF ကဓမြမတိတ်ဘူးเนาะလက်နဲ့ကြိမ်ထားခွင့်ရတာပြည်တွင်းထဲမှာလက်နဲ့ကြိမ်ထားခွင့်ရတာနင်တို့ပြူစောလပြုတ်လို့လို့ပြူစောထီးလို့လို့နဲ့နင်တို့ကြက်ဖို့လို့လို့ကြက်ဘလုတ်လို့လို့လူနဲ့စစ်တပ်နဲ့ရဲပဲရှိရဲ့နင်တို့လက်နဲ့ကြိမ်ထားတဲ့အဖွဲပဲလက်စားဖြောက်ဖြောက်ပြီးတော့မှရွှေစိန်တွေဝင်ဝင်တင်းနေတာငါတို့ကတော့ဒါပတ်မှန်ရပြောရတယ်ကလေးတွေအဲ့လောက်ယုံညံ့တဲ့စိတ်မရှိဘူးအခုလက်ရှိကလေးတွေကသူတို့မျက်စိရှိမှလူတွေတည်ထားတာသူတို့မျက်စိရှိမှဒီစစ်သားကနင်တို့တတ်မတော်လို့ပြောတဲ့လူတွေကတတ်ထားတာမြင်လာတဲ့အတွက်မကျေနပ်လို့သူတို့ရဲ့မကျေနပ်ချက်သူတို့ရဲ့ခံယူချက်တွေနဲ့သူတို့တော်ထဲမှာနေရဓမြတိတ်ဖို့မဟုတ်ဘူးနောက်ပြည်သူလူထုကိုပြန်တိတ်ဖို့မဟုတ်ဘူးသူတို့ရဲ့ခံယူချက်ကသူတို့ချိန်မှမြင့်ဝါထင်ထင်တည်ထားတဲ့လူတွေအတွက်နင်တို့ကနင်တို့ရဲ့ဥပဒေနင်တို့ရဲ့တရားနင်တို့ကလက်နဲ့ရှိငါလို့လောက်တဲ့တရားအားလုံးနာခံရမယ်ဆိုတဲ့တရားကိုနင်တို့ကအယားအယားတဲ့ကိုလက်နဲ့နဲ့ရှင်းတတ်တဲ့ခါကျတော့လက်နဲ့နဲ့ပဲပြန်ပြီးရှင်းမရမယ်ဆိုတဲ့အတိတွေတန်းစီဝင်သွားကြလို့သူတို့မှလက်နဲ့သွားပြေးကြိမ်ပြီးမဲ့သူတို့ရဲ့စိတ်ထားကနင်တို့အနီးနားမှာသူတို့နာမှာတနက်ရှိတယ်နင်တို့အနီးနားမှာနင်တို့သာသမီရှိနေရတာမှာဒီလိုမကွေးရက်ဘူးနော်သူ့အဖေလောက်တာသူ့သာသမီလောက်တာမဟုတ်ဘူးဆိုတော့လူစိတ်ရှိနေတယ်လို့လူပီတာတဲ့စိတ်တွေရှိနေတယ်လို့နော်ရှင်းလားရှင်မမကောင်းရင်ရှင်မပဲလက်မမကောင်းရင်လက်မပဲဆိုတော့ကလေးတွေရဲ့ယဉ်ကျေးတဲ့အတွေးစိတ်ကလေးတွေရှိနေလို့နော်နင်တို့ကအဲ့အတွေးစိတ်ကလေးတွေကိုကြောက်မလို့နင်တို့တက်တာနေတာနော်နင်တို့အဲ့အတွေးစိတ်လေးတွေကြောက်မလို့နင်တို့တက်တာနေတာနော်နင်တို့တက်တာနေတာငါတို့ကရက်ဆက်ချမ်းကြောက်တဲ့စိတ်တွေကလေးတွေစီမှာမရှိဘူးငါတို့တွေလူတေကောင်တွေကိုလေချိန်ပြီးတော့မှလက်ခုပ်တီးတတ်တဲ့အခြေအဘယ်လိုလို့ရသွားမှန်းမသိဘူးငါတို့စိတ်ကူးလေးတော့မရင်ထားဘူးအဲ့ဒါကဘာလို့တင်သွားတာလဲ
ဟမ်အာနာယူတတိုက်တင်သွားတာနင်တို့ရင်အုံနောက်လေးတွေကြည့်မျက်လုံးလေးတွေပွင့်လူထုတရမမုန်းဘူးနင်တို့ရဲ့တက်ပြေးတွေကိုသူတို့ဖွက်ထားပေးရတာအမောနော်နင်တို့ဖိုးတွေကိုဖွက်ထားပေးရတာအမောနော်ငါတို့နေသွားတဲ့တနေ့ကအဲ့ဘိုးတွေကတန်ဖိုးရှိတဲ့ဘိုးတွေဖြစ်လာမှာပဲနင်တို့တက်ပြေးလာတဲ့တန်ဖိုးရှိတဲ့တက်ပြေးတွေဖြစ်လာမှာပဲနင်တို့အထဲကဘိုးကြီးဘိုးကြီးတွေတောင်မှငါတို့ရဲ့တန်ဖိုးရှိတဲ့ယတနာဘိုးကြီးတွေအများကြီးရှိနေတယ်တိလားဘာလို့ဆစ်ခွေဆစ်ခွေအားလုံးတိမ်ကြုံပြီးမဆဲဘူးနော်စိတ်တိမ်ကြုံပြီးမဆဲဘူးတလောက်ပဲပြောမယ်နင်တို့တရက်တော့နင်တို့ရဲ့အော်နေတဲ့ကောင်မတွေအဲ့မှာဆဲနေတဲ့ဟာတွေမျက်လုံးပိတ်ပြီးတော့မှတစ်ဖက်တက်ဆွရောက်ရှောက်ပြောနေတဲ့ဟာတွေနော်တစ်ဖက်ဆွရောက်ရှောက်ပြောနေတဲ့ဟာတွေငါတို့မုန်းတယ်လို့ပြောလိုက်တာစိမ့်စိမ့်ဝတ်တိန်မုန်းတယ်စိမ့်စိမ့်ဝတ်တိန်တက်လိုက်မယ်ဆိုလို့ရှိရင်နင်တို့ရဲ့သားသမီးကိုတိန်တိန်တိန်နဲ့တက်လိုက်လို့ရတယ်ငါတို့ကမအေးမကောင်းတာမအေးဖအေးမကောင်းတာဖအေးဆိုတာငါတို့ရဲ့အတွေ့အကြုံမှရှိသေးတယ်နင်တို့ကမအေးမရရင်ကလေးအလူမမဲကလေးတွေမှအစားဖမ်းဆိုတဲ့စိတ်ဓာတ်ကနင်တို့အောက်တန်းကြတဲ့လူတွေစီမှာပဲရှိနေသေးတာနော်နင်တို့ကဒီအမေဖေမရရင်ဒီကလေးတွေကိုဖမ်းဆိုတဲ့အောက်တန်းစားစိတ်ဓာတ်နော်သူ့အသမီးမရရင်မအေးကိုဖမ်းဆိုတဲ့အောက်တန်းစားစိတ်ဓာတ်ကနင်တို့မှာပဲရှိသေးတာငါတို့စီမှာမရှိသေးလို့နင်တို့ခန့်နင်တို့ခန့်တာနေတာငါတို့စီမှာမရှိသေးလို့နင်တို့ခန့်တာနေတာငါတို့မလောက်ဘူးနော်ရှင်းပြီလားပြောထားပြီးသားပဲတရင်နာလက်နဲ့ကြိမ်နေမြို့ထဲမှာရှိနေရဲ့လက်နဲ့ကြိမ်နေအကောင်တော့လက်နဲ့ရှိနေတယ်နော်တနက်ကမျက်စိမပါဘူးနာကြီးအောင်ထက်ထက်မတိုးနဲ့နာကြီးအောင်နင်တို့ထက်ထက်တိုးလို့ရှိရင်တော့နင်တို့ရဲ့နှစ်ထင်တွေကိုပွင့်ပါပဲငါတို့ကအဝေးမှာပြဿနာမရှိဘူးရှိနေတာနင်တို့အနီးထဲကလူတွေနော်နင်တို့နီးထဲကလူတွေအဲ့ဒါပဲပြောရှင်းတယ်အပေါ်အများကြီးမပြောရှင်းဘူးမနေ့ကနံပါတ်ယူထားတဲ့လူအယောက်20ကျော်ကျန်နေသေးတယ်အ20ကျော်ကမနေ့ဖြစ်မနေ့မှပို့မယ်ဒီနေ့မမီတော့ဘူးတဲ့နော်အဲ့ဒါပြောရှင်းလို့လာတာငါတို့ပြည်သူလူထုကမျက်လုံးပိတ်ပြီးတော့မှလူတကာကိုမုန်းနေတာမဟုတ်ဘူးနင်တို့ရဲ့တက်ပြေးတွေကိုငါတို့ရဲ့တူရဲကောင်းတွေကိုလေငါတို့ကထမင်းကျွေးထားတယ်ဖွက်ထားတယ်နင်တို့တက်ပြေးစည်ရင်းတွေကိုတင်ပြလိုက်နင်တို့ဖင်ထိန်လဲသွားမယ်နော်ပင်ထိန်လဲတော့မယ်နင်တို့မှလက်နဲ့စက်ယုံကြီးပဲရှိရှိလက်နဲ့ဂိုတောင်ကြီးပဲရှိရှိတင့်ကားကြီးပဲရှိရှိနော်ပြစ်ပေးမဲ့လူမရှိရင်နင်တို့ဘာလုပ်မလဲဟမ်ပြစ်ပေးမဲ့လူမရှိရင်နင်တို့ဘာလုပ်မလဲစက်ကြည့်တာပေါ့အခုမှဇက်လန်ကတောက်တဝက်ကျိုးပဲရှိသေးတယ်စက်ကြည့်ကြတာပေါ့နော်ပိတ်မအော်နဲ့အော်တိုင်းလည်းကောင်းတော့မဟုတ်ဘူးမအော်နဲ့ဒါပဲနော်မမရဲ့လူတွေလာခဲ့ကြနော်ဒီတဲမှာလာခဲ့ကြတိညာတချို့ယူမယ်နော်